လူတွေကသင်လောက်ဆောင်ရမယ့်အရာမဟုတ်ဘူးတဲ့လူတွေကိုလူတွေအပေါ်မှာလောက်ဆောင်ရတဲ့အရာမဟုတ်ဘူးသူနဲ့သူကလောက်ဆောင်နေရတဲ့အရာတစ်ခုပဲဖြစ်တယ်တဲ့ဥဆောင်မှုဆိုတာအရာဘူးလို့တတ်မှတ်လို့လည်းမရဘူးတဲ့သူရဲ့လောက်ဆောင်ချက်အပေါ်မှာဘူးတည်ပြီးမှဒီလိုကခေါင်းဆောင်ဖြစ်တယ်ဒီလိုကဒါကောင်းတဲ့ခေါင်းဆောင်ဆိုးတဲ့ခေါင်းဆောင်စသဖြင့်ဒါကိုတတ်မှတ်လို့ရတယ်ပေါ့နော်ဆိုတော့ဒီဥဆောင်မှုအရာဘူးကိုပြုလုပ်တာတဲ့ဒါဟုတ်ရှာတပါးကပေါ်ပြတဲ့အရာဖြစ်တယ်ပြီးတော့ servant leader ဟာကိုယ့်ရဲ့ကိုယ့်ကိုယ်ကိုမြင့်ချရဲတဲ့တတိ partnership for development ဆိုတော့ဖွဲ့ပြေးလုပ်ငန်းမှာဆိုရင်ကျမတို့ဒီကဘာမှာရှိတဲ့ဟို make ဖက်အခွက်တွေနဲ့ဒီကဖွဲ့ပြေးလုပ်ငန်းကိုလှုပ်ဆောင်ဖို့ဆိုတဲ့ idea ဖြစ်နေတာက media development goal ဆိုတဲ့ဒီ UN department ကရွယ်ထားတဲ့အချက်ဖြစ်ပါတယ် promote gender equality and empowerment ဆိုတဲ့အမျိုးသမီးစွာမြင့်တင်ရေးပြုလို့ရှိရင်မျိုးသားအမျိုးသမီးဒန်ထမှာ compact HIV AIDS malaria and other diseases ဆိုတော့အခုအထူးသဖြင့်ဒီကျမတို့ဖျားသိနေမှာလဲဒီ